အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ချမ်းစရာလေးဆရာငယ်ရဲ့2023ခုနှစ်ရှစ်လပိုင်းဩဂုတ်လအတွက်တလားသာဆောင်းရွှေဆောင်းရွှေအထူးဩဇာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဩဇာကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းခါ channel ကို subscribe ရလေးဦးဆိုရင် subscribe လေးနှိပ်ပြီးအားပေးတော့ကြပါလိုက်ရန် share လေးနဲ့လုပ်ပေးတော့ဖို့မမေ့ကြပါနဲ့နော်အားလုံးတော့ချစ်မိစေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ရမခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာအဲခုဆက်လက်ပြီးတော့ချမ်းစရာလေးဆရာငယ်ရဲ့တလားတာဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါခင်ဗျာဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ချမ်းစရာလေးဆရာငယ်ရဲ့တလားတာအထူးဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာကဲကောင်းပြီစနေသားသမီးတွေအားလုံးအဆက်ဆက်အရာရှစ်လပိုင်း2023ခုနှစ်အတွင်းမှာအဆက်ဆက်အရာအစဉ်ပြေကြပါစေကြောင်းဆရာကဥစွာဆုမကောင်းတောင်းပါတယ်ဆရာတို့ဒီနေ့2023ခုနှစ်ဩဂတ်လအတွင်းမှာရှစ်လပိုင်းအတွင်းမှာစနေသားသမီးတွေဖြစ်ပေါ်လာမယ့်တလားတာကန်စာတာကန်ကြမာခေါ်စတဲ့နဲ့ချောင်းရံဆောင်ရံအတွက်ဂျေရီယာနဲ့ဘာညာဘူးဆရာဘာညာဘူးဂျေရီယာနဲ့ခေါ်စတဲ့ကိုဆရာဟောကြားပေးမှာဖြစ်ပါတယ်စနေသားသမီးတွေမိတ်ဆွေတို့ရဲ့စိတ်ထဲမှာစောင့်ငင်လာပါနော်မိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုလက်ရှိမှာအလှအပြောင်းလေးတွေများစွာဖြစ်တတ်တယ်မိမိရကံဟာလက်ရှိမှာအပြောင်းလဲများစွာလေးနဲ့ကြုံရတတ်တယ်။ဆိုလိုတာကမိမိနေနဲ့အရာရာမှာမိမိရကံဟာအလှည့်အပြောင်းလက်ရှိရှိနေတဲ့နေထားကနေတိကျတိုးတက်သွားတာမျိုးတော့မဟုတ်ရင်လက်ရှိလုပ်နေတဲ့နေရာကနေမထင်မှတ်ပဲပြောင်းလဲရတာမျိုးလေးတွေမထင်မှတ်ထားပဲကြီးကြီးမားမားအလှည့်အပြောင်းလေးတွေကံလေးတွေဝင်တတ်ပါလေ။ကံကောင်းခြင်းတွေရရှိစေဖို့အတွက်ကောင်းသောအပြုအမူအမူအရာလေးတွေကိုများစွာလှုပ်ဆောင်ထားဖို့လိုအပ်ပါလေ။ဆိုလိုတာကလုပ်ငန်းကိစ္စအလုပ်ကိစ္စနဲ့ပတ်သက်ရင်လက်ရှိမိမိဖြစ်တည်မှုကိုအရာရာကိုမိမိစိတ်တိုင်းမကြတာမျိုးလေးတွေကြုံရတတ်ပါလေ။ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါမှာအပူအဆက်ဆော့ချော့စားဖို့လိုအပ်ပါလေ။လေနဲ့ပတ်သက်တာမျိုးလေးတွေ1 pipe နဲ့ပတ်သက်တာမျိုးလေးတွေနည်းနည်းလေးလေထိုးလေအောင် 1 pipe နဲ့ပတ်သက်တာမျိုး C လို့เนาะဒါမျိုးလေးတွေနဲ့ပတ်သက်လို့နည်းနည်းကျက်မှရေးပြုဆိုင်ရပါမယ်ထို့အတူမိတ်ဆွေတို့ဒီရအပတ်တာတော်အတွင်းမှာစက်တူလုပ်ငန်းတွေစာချုပ်စာတမ်းလုပ်ငန်းတွေဟောစာရေးကိရိယာလုပ်ငန်းတွေစကားအပြောစုနဲ့ပတ်သက်တဲ့အရာလေးတွေတူတူချာချာညံ့နေပါတယ်ဆိုလိုတာကစက်တူလုပ်ငန်းတွေအကျိုးမပေးပါဘူးမိတ်ဆွေပေါင်းသင်းတွေနဲ့ပတ်သက်လို့အလှကုန်ပစ္စည်းတွေနဲ့ပတ်သက်လို့စတင်လုပ်မယ်လုပ်ငန်းတွေစက်ပစ္စည်းလုပ်ငန်းတွေစားတောက်ကုန်လုပ်ငန်းတွေနော်စေးဝါးလုပ်ငန်းတွေအပေါင်းသင်းမိတ်ဆွေတွေနဲ့အလှကုန်အယောင်းဝယ်လုပ်ငန်းတွေစက်တူလုပ်ဖို့ဆိုရင်ဒီလဟာအနေငယ်လေးဒါမှတ်တင်ဖို့ကြာကြာနိုင်တဲ့အတွက်ဒါလေးတွေကိုပဲယူဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်။ယာလူလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့အလုံးမှာအိမ်မှာမိမိကိုအလုပ်ထဲမှာနေရာမပေးသလိုအတိအမှတ်မပေးသလိုခံစားရတာမျိုးတိမ်ငယ်စိတ်တဲ့အနေငယ်ဝင်တတ်ပါတယ်။ဆိုတော့ဒါလေးတွေကအားငယ်တတ်တာမျိုးဖြစ်တတ်ပါတယ်။ဒီလအတွင်းမှာမိမိကအရာရာကိုတတိမေ့တတ်တာဆိုတော့လုပ်ဖို့အတွက်ကိုလှုပ်ဆောင်မှုအတွက်ကိုဩခကြီးတစ်ခုဆိုရင်နှစ်ခါပြန်သွားရတာမျိုးလုပ်ငန်းတစ်ခုဆိုနှစ်ခါပြန်လုပ်ရတာမျိုးဒါမျိုးလေးတွေဟိုဖြစ်တတ်ပါတယ်။ဒါကလည်းမိတ်ဆွေရဲ့ကံဖြစ်ပါတယ်။ကိုကိုကိုအဲ့ဒီလိုအားမရတာမျိုးတွေကြုံရတတ်ပါတယ်။ชวยအဝင်မတော်ပါဘူးชวยဝင်မယ်ဆိုရင်လူအဝင်မခံပါနဲ့လူဝင်မယ်ဆိုရင်ชวยဝင်မခံပါနဲ့လူရောชวยရောနှစ်ခုလုံးအဝင်မတော်ပါဘူးဘုရားနာအလှကုန်အလှပါရေးရနဲ့ပတ်သက်လာတဲ့အခါမိမိဟာမပြင်းစင်မလှခြင်းမရှည်တခြင်းတာမျိုးလေးတွေဟောပြင်းပြင်းစင်စင်နေခြင်းစိတ်လေးတွေအားနည်းနေတော့ကာလာပတ်တာဖြစ်တဲ့အတွက်မိတ်ဆွေတို့ဒီကာလာဟာအလှပါရေးရတွေအလှကုန်ပစ္စည်းတွေဟောအယောင်းဝယ်လုပ်ငန်းတွေရေထွက်ကုန်ပစ္စည်းတွေเนาะဟိုအားနည်းစီတာပေါ့အမှုပညာနဲ့ပတ်သက်တော့လုပ်ငန်းတွေအကျိုးမပေးနိုင်ပါဘူးဒါခါတော့စနေတွေအတွက်အကျိုးမပေးနိုင်တဲ့ຢာတွေကိုဥစွာပြောခဲ့တာပေါ့အပေါင်းအသင်းမိတ်ဆွေနဲ့ပတ်သက်မိမိထံငယ်တော်သူမျိုးတွေကိုနေပြတနာတက်ရတာမျိုးလေးတွေမိမိထံငယ်တော့အပေါင်းအသင်းမိတ်ဆွေတွေကိုဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်ထို့အတူနောက်တစ်ခုအနေနဲ့ပို့ပြီးတော့ဟလာစနေသားသမီးတွေဒီရက်လာအတွင်းမှာဆိုရင်တော့ပို့ပြီးအားသာကောင်းမွန်စေတာတော့ခရီးသွားလုပ်ငန်းတွေအကျိုးပေးပါတယ်ထို့အတူခရီးထွက်ရတာမျိုးလေးတွေမထင်မှတ်ပဲပေါ်ဝါတက်ပါတယ်လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ဥစည်းဥဆောင်လှုပ်ဆောင်တာတက်ပါတယ်ပကြီးပပုဗေဒင်ဗေဒစံကျန်အဆက်ရှိတဲ့လုပ်ငန်းတွေအကျိုးပေးပါတယ်ဘာသာရေးဆိုင်ရာကိစ္စတွေခြေထိုးဆောင်ရပါဗစက်ကဖျားလက်ကတကယ်အားနည်းတာမျိုးလေးတွေကြုံနေလို့ပါဆိုလိုတာကနောက်တစ်ခုဆက်သွယ်ရေးလုပ်ငန်းတွေတန်တွတ်တဲ့ဟလာကအစရှိတဲ့လုပ်ငန်းတွေအကျိုးပေးပါတယ်။စကားပြောစုံနဲ့ပတ်သက်လာလို့ရှိရင်လုပ်ငန်းကိစ္စအလုပ်ကိစ္စအတွင်းမှာအကောင့်ပေးမယ်။အပေါင်းအသင်းမိတ်ဆွေတွေနဲ့ပတ်သက်ရင်ကိုကပြောလိုက်တာကတမျိုးသူတို့မြင်တာကတစ်ပုံးနဲ့ဂျားထဲမှာပြဿနာအလီလီကြုံတာတက်တော့ကာလဖြစ်တယ်။အပေါင်းအသင်းမိတ်ဆွေနဲ့ပတ်သက်ရင်လိုတာထက်ပုံမပေါင်းဘူးလိုအပ်ပါတယ်။တယ်ဟောမလားလူယုံတတ်တတ်ပါတယ်။ဆိုတော့မိတ်ဆွေတို့အနေနဲ့ဒီအပတ်တာတော့တက်မှာဟုတ်ဆရာသမားအကြီးအကဲတွေရဲ့အကူအညီတွေရရှိတတ်ပါတယ်။ထို့အတူမိတ်ဆွေတို့ရဲ့အိမ်တွေးရေးမှာမိသားစုရေးမှာငကောကအဆင်မပြေသူတွေရှေ့ဆက်ပြီးတော့အဆင်ပြေအောင်ကြိုးစားလို့ကောင်းပါတယ်။မိမိရဲ့မိတ်ဆွေပေါင်းသင်းမိသားစုဝင်တွေမှာအရှုံအောင်ဖြစ်နေတာမျိုးလေးတွေရှိတဲ့သူမျိုးတွေပါရင်ပြန်လွတ်မြောက်လာတာမျိုးလေးတွေအတင်းကောင်းနေကြာရတတ်ပါတယ်။ထို့အတူမိတ်ဆွေတို့ငွေကြေးနဲ့ပတ်သက်ရင်တော့တိထနေကြသွားစရာအကြောင်းမရှိပါဘူး။ဆွမ်းနာဆရာပြောတဲ့အချက်လေးစီချင်ရင်ပေါ့အလုဟောင်းလက်ရှိလုပ်နေတဲ့အလုပ်ကိုပုံမတိုးတက်အောင်ကြိုးစားရုန်းကန်တာကအသစ်စတင်လုပ်ချင်တာပူအားတာစီတာတေးကြပဲဖြစ်တယ်။ထို့အတူဟုတ်မိတ်ဆွေတို့ဒီရက်လာအတော်တဲမှာဆိုလို့ရှိရင်တော့အထူးသဖြင့်ခရီးထွက်ရတာမျိုးလေးတွေအပေါင်းအသင်းမိတ်ဆွေအမျိုးသမီးအပေါင်းအသင်းမိတ်ဆွေတွေနဲ့ပတ်သက်လို့စကားပြောတဲ့နေရာတော့ဘယ်မှမတည်ဘူးအဲ့ဒါစနေနေ့စီရပြဲနော်ဟုတ်ကဲ့စနေပါတယ်မွန်ပြည်နယ်ကကြည့်နေပါလိမ့်မယ်ဟုတ်လက်ရှိအပတ်တာအတော်တဲမှာမျိုးသမီးအပေါင်းအသင်းမိတ်ဆွေတွေရဲ့အကူအညီတွေရရှိတတ်ပါတယ်ငွေကြေးဆိုင်ရာကိစ္စတွေမှာတိထနေကြသွားနိုင်စရာ
ညံ့သွားနိုင်စရာဘာတောင်မှမရှိပါဘူး။တို့ရတွင်ကဝင်တတ်ပါတယ်။ OA Champion အမကန်လုပ်ငန်းအယောင်းဝယ်လုပ်ငန်းအရာရာဥစည်းဥဆောင်အမည်နာမခံ၍လှုပ်ဆောင်လုပ်ကောင်းပါတယ်။လူငယ်တွေအရှိရေးမှာတော့ချစ်သူသမီးစားရရှိတတ်ပါတယ်။တို့ရတွင်မိမိအနေနဲ့ဟိုပြောဆိုတဲ့အခါတုံဆိုင်တွေ့ဝင်နေတာမျိုးပြောမထွက်တာမျိုးလေးတွေလည်းကြုံရတတ်တဲ့အတွက်အပေါင်းအသင်းမိတ်ဆွေတွေရဲ့အကူအညီကိုရရင်ပေါ့။ဆိုတော့သမီးစားတွေအနေနဲ့ကတော့တယောက်နဲ့တယောက်တဦးနဲ့တဦးဟိုဘယ်လိုပြောမလဲ။ကျွန်ကြနေနဲ့တဝင်းတို့ဦးနုတာမျိုးလေးတွေကြုံရတာမျိုးလေးတွေကြောင်းတယောက်နဲ့တယောက်တဦးနဲ့တဦးနည်းနည်းလေးဟိုဟိုပြက်လိုက်ဆက်လိုက်စိတ်ဆိုးလိုက်စိတ်ကောက်လိုက်နေပြက်တလားဆိုတော့လေမပြက်ဒီလိုမျိုးလေးတွေလေတိုက်တိုင်းယူနေတတ်တော့ကာလာဖြစ်ပါတယ်ဆိုလိုတဲ့တိပဲကတော့ငကုခအဆက်အသွယ်ပြက်နေသူတွေပျောက်တော့သူချရင်ဝေးတက်တဲ့သဘောဆိုတဲ့အတိုင်းအဆက်အသွယ်ပြက်နေသူတွေအဲပြန်လဲဆက်အသွယ်ဖို့ထားတည်င်းလောက်ကြာရင်ကံကောင်းလို့ပဲမှတ်ပါဒီလိုပဲခေါ်ချင်ပါတယ်အိမ်တော်ရင်မှာတော့အင်မတန်ကိုငကုခအဆင်မပြေရင်တော့ဒီကာလာဟာချစ်လို့ဆောင်ရလှုပ်ဆောင်ရအကောင်းဆုံးဖြစ်ပါတယ်အိမ်တော်ရင်နဲ့ပတ်သက်လို့ဝေးကွာနေသူတွေပြန်လဲစုံစည်းရတတ်ပါတယ်တယောက်နဲ့တယောက်တဦးနဲ့တဦးအဆင်မပြေသူတွေအဆင်ပြေအောင်ကြိုးစားလှုပ်ဆောင်မှုရပါတယ်မိမိတို့ရဲ့အထက်လူကြီးအကြီးအကဲတွေရဲ့အကူအညီကိုရရှိတတ်ပါတယ်။လင်ယောက်ျားနဲ့ပတ်သက်လို့မိမိအိမ်ကောင်ဖက်နဲ့ပတ်သက်လို့ငွေကြေးအလုံးရင်းဝင်လာတတ်ပါတယ်ခင်ဗျာ။ခရီးသွားလုပ်ငန်းတွေအကျိုးပေးပါတယ်၊ပြည်တွင်းခရီးသွား၊ဘာသာရှားနိုင်ငံခြားခရီးသွား၊ဒီပတ် passport visa အထက်လေးတိတိပနတ်လုပ်ငန်းတွေမှာအကျိုးပေးပါတယ်။တို့ရတွင်ပြည်ပခရီးသွားနဲ့ပတ်သက်ရင်အပေါင်းအသင်းမိတ်ဆွေကိုငွေကြေးယုံပြီးတော့လောက်တာမျိုးလေးတွေထပ်ကိုကိုတိုင်းလိုက်လံပြောဆိုလှုပ်ဆောင်တာပိုကောင်းပါတယ်။ပြီးတော့တူတူချာချာဒီကာလဟာဆွေမကင်းမျိုးမကင်းလဲအဟောင်းနေတယ်ဝေးကွာနေသူတွေနဲ့ပြန်လဲစုံစည်းကြရတတ်တော့တွေ့ရတတ်တော့အပတ်တာဖြစ်ပါတယ်။သို့တော့အရာတစ်ခုခုကိုလုပ်မယ်ဆိုရင်စတဲ့လောက်တာမျိုးလှုပ်ဆောင်တဲ့အခါမှာနည်းနည်းလေးစိတ်ထဲမပါတာလို့လို့အဖျက်ဝင်တာမျိုးလေးတွေကြုံရတတ်ပါတယ်။ဒါကြောင့်ဒီလိုလမိုင်းလေးတွေကတ်တတာလေးတွေကိုစင်ကြင်ပေးဖို့လိုအပ်ပါတယ်။နောက်တစ်ခုကစနေသားသမီးတွေအနေနဲ့သားသမီးနဲ့ပတ်သက်လို့စိတ်နည်းနည်းလေးညစ်ရတတ်ပါတယ်။သားသမီးနဲ့ပတ်သက်လို့စိတ်တော့ကရောက်ရတတ်ပါတယ်။သားသမီးနဲ့ပတ်သက်လို့စကားများတိုက်ခိုက်လေးတွေကြုံရတတ်ပါတယ်။ဒီလားအတွင်းမှာအဆက်ဆက်ရရအစဉ်ပြေစီရန်အတွက်အချစ်မြောက်တော့အရက်ကိုခရီးထွက်တာမျိုးလေးတွေစင်ကြင်ပေးဖို့လိုအပ်ပါတယ်။ပညာရေးနဲ့ပတ်သက်လာရင်တော့မိမိတင်ယူလေးလာတလောက်ဘဝအတွက်အထောက်အပံ့တွေအောင်မြင်မှုတွေရယူနိုင်ပါတယ်။ပညာရေးနဲ့ပတ်သက်လာရင်ပုံမအားတာကောင်းမှုတင်ယူလေးလာလို့ကောင်းသောကာလဖြစ်တယ်။လုပ်ငန်းနဲ့ပတ်သက်ရင်အိမ်ကောင်ဖက်ရဲ့အကူအညီတွေငွေချင်းနဲ့ပတ်သက်ရင်အိမ်ကောင်ဖက်ရဲ့အကူအညီတွေရရှိမယ်။အရှုံအောင်လွတ်ဖြစ်နေသူတွေပြန်လဲလွတ်မြောက်လာမယ်တဲ့တဲ့နေကြာရတတ်တယ်။တို့ရတွင်သားသမီးတပည့်လက်သားမိတ်ဆွေအပေါင်းအသင်းများစိတ်တော့ကရောက်ရတာမျိုးလေးတွေသားသမီးပြောလို့ဆိုလို့မကောင်းတာမျိုးလေးတွေဖြစ်ရတတ်ပါတယ်။ဆိုတော့ကောင်းပြီ။ဒီလာတော့အတွင်းမှာငင်္ဂါသတ္တမိတွေနဲ့ပတ်သက်ပြီးအားနည်းစေပါလေ။ငင်္ဂါတွေနဲ့ပတ်သက်ပြီးတွဲမလုပ်ပါနဲ့။ထို့အတူဗုဒ္ဓဘုရားဟူသတ္တမိတွေနဲ့ပတ်သက်လို့ဆက်တူပေါင်းဆက်လုပ်တာမျိုးလေးတွေအားနည်းပါလေ။သူများကြွေးတာမစားပါနဲ့။ဘိုက်အောင်ပိုက်တာဆုံးတိုက်ဓာတ်တိုက်နတ်တိုက်တွေဖြစ်ရတတ်ပါလေ။ခရီးသွားလုပ်ငန်းမှာတော့ပြပါခရီးသွားနဲ့ပတ်သက်ရင်ပစ္စည်းမေးတာဟောနှစ်ခါပြန်စူးစမ်းရတာဟောပထမတစ်ခါထင်ငေါ်တာမျိုးလေးတွေကြုံရတတ်ပါလေ။ပြီးရင်ခရီးသွားနဲ့ပတ်သက်ရင်တော့မခက်ခဲပါဘူး။ဟောအဆင်ပြေအောင်ရင်တိုးတက်ပြီးတော့ကံကောင်းမှုတွေရရှိပါလိမ့်မယ်။တို့ရတွင်ဒီလိုခရီးသွားကိစ္စပြည်တွင်းပြည်ပခရီးသွားကိစ္စတွေအစဉ်ပြေစင်ရလို့ငါလမ်းမှာကြုံတဲ့အလူခံပုဂ္ဂိုလ်တူတူအားငွေ900တမဟုတ်ငွေ90တမဟုတ်ငွေ9000လူပြီးဆူတောင်းလိုက်ပါဒါဆိုရင်အရာရာအစဉ်ပြေအောင်မြင်တိုးတက်လာပါလိမ့်မယ်မေတ္တာသုံးနှုတ်ဖြားမှာများများရွတ်ဆိုပေးပါအောင်မြင်မှုတွေရရှိပါလိမ့်မယ်ဒီလောက်အတွင်းမှာအကျိုးပေးစီတော့နေသားအနေနဲ့တနင်္လာကြာစာပရိသတ်သမီးတွေနဲ့တွဲဖက်လှုပ်ဆောင်ရင်အားသာကောင်းမှုစေပါလိမ့်ထို့တူကန်ဆန်းလို့လည်းမိတ်ဆွေများတစ်ချိန်တည်းတော့မပေါက်နိုင်ဘူးဒီလိုနော်တစ်ချိန်ထပ်ပို့ပြီးတော့ကန်ဆန်းစေလိုပါတယ်တစ်ကနန်းတစ်အစချောက်အစုံကနန်းတွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်စေပါတယ်ထို့တူအကျိုးပေးသောအရာဟာကံကောင်းစီသောအရာဟာမြောက်ဆူဆူအရာဖြစ်ပါလေခင်ဗျာ။ဒါကြောင့်မြောက်ဘက်ကိုမျက်နှာမူလှုပ်ဆောင်တဲ့အခါပုံမူအတာကောင်းမှုစေပါလေ။လူယုံမိတ်ဆွေယုံလုံးဝနည်းနည်းလေးချော့ပေးဖို့လိုအပ်ပါလေ။စင်ကြင်ရမယ့်အရာအနေနဲ့အဝါရောင်ခန္ဓာကိုယ်မှာလှလပပကျူးကျူးလွန်လွန်ဝစ်စင်သွားတာမျိုးလေးတွေဟာဘေးအန္တရာယ်ဖြစ်စေပါလေ။အဲဆိုတော့ဆရာဆိုလိုချင်တာကအကြွားမတန်ဘူးလိုပါလေ။ဆိုတော့ထို့အတူအဆက်ဆက်ရရစနေသားသမီးတွေအနေနဲ့လိုရာမှုပြုမှုဆောင်ရွက်တိုင်းမှာအဆက်ဆက်ရရအစဉ်ပြေအောင်မြင်တိုးတက်စေရတော့မိမိအိမ်ကမြက်စွာဖျားမှာအမွေးနဲ့သာဆက်ပြန်းပြီးတော့လိုရာကိုပြည့်မှုဆောင်ရွက်ရင်အစီအမံအောင်မြင်တိုးတက်မှုတွေရရှိစေပါလိမ့်မယ်။ဆရာကနေပြည်မြေကြီးရင်ခွန်ကို3ညာ293ညာ4တက်လျှောက် Viber WhatsApp Telegram မှာဆက်သွယ်မြင်ရနိုင်ပါလိမ့်မယ်။ဆိုတော့မိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေအယောင်းတွက်အယောင်းထွက်စီဖို့ခက်မြက်မြန်ခက်တွက်တွက်လေးရောင်းထွက်ပြီးတော့ရောင်းပန်းဝယ်ပန်းပွင့်စီရအောင်လို့ငါရက်တောင်မှာရက်တောင်တစ်ခုမှာဘလို့ရက်တောင်ဖြစ်ဖြစ်ရက်ခတ်လို့ရတဲ့ရက်တောင်လေးတစ်ခုမှာမိတ်ဆွေတို့ရဲ့အယောင်းဝယ်တွေထွက်စီဖို့အတွက်နံပါတ်6ဆိုပြီးတော့ဟာလာနံပါတ်6ဆိုပြီးဗမာလိုရေးပါနော်မြန်မာလို6ကိုပြောတာနော်6ဆိုပြီးတော့ရေးလိုက်ပါရေးပြီးတော့မိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေကိုရက်ခတ်ရောင်းထုတ်ထိပ်တွေ့ပြီးရောင်းလိုက်ပါအယောင်းတွက်အဝယ်ထွက်အယောင်းတွက်သွားပါလိမ့်မယ်မိတ်ဆွေတို့အတိတ်ကြောင့်ဝင်ကျင်တဲ့မိတ်ဆွေများဒီလအတွင်းမှာအဆက်ဆက်ရရအောင်မြင်စင်ပြေစေရအတွက်အတိတ်ကြောင့်ပြုလို့တဲ့မိတ်ဆွေများအနေနဲ့ပုတ်တော့ဘဂဝါဆိုတော့ပတိလေးကိုတနေ့ကိုသုံးပတ်နှုံးနဲ့ခုနှစ်ရက်တိတိအတိတ်ကြောင့်ဝင်တာမျိုးလုပ်ပြီးပါအစင်ပြေအောင်မြင်အားသာစေပါမယ်ငွေကြေးကံကောင်းစီပြီးအဆက်ဆက်ရရအောင်မြင်စင်ပြေမှုတွေတိုးတက်မှုတွေရရှိစေရလို့ငါအဆက်ဆက်ရရအောင်မြင်မှုနဲ့တိုးတက်မှုတွေအလီလီရရှိစေရအတွက်ငွေကြေးကံကောင်းစီရလို့ငါမိတ်ဆွေတို့အနေနဲ့ငွေကြေးကံကောင်းမှုသတိကံ3000ချွန်ပါတော့သတိကံလေးမှာလာပန်းလို့ရေးလိုက်နော်သတိကံကတ္တုစာရွက်တော့မဟုတ်တစ်ခုခုလေးမှာ3000ပါတာလေးကိုလာပန်းလို့ရေးလိုက်နော်တောင်3000ပါတော့ဟုတ်အရာလေးတစ်ခုပေါ်မှာလာပန်းလို့ရေးလိုက်ရေးပြီးတဲ့အခါပတ်စံလေးတစ်ယောက်ကိုမှောက်ထားပြီးတော့အပေါ်မှာစင်မီတစ်တိုင်ထွင်ပြီးတော့အမြင့်တနေရာမှာဘုရားကျောင်းဆောင်ပေါ်မှာမဟုတ်တော့အမြင့်တနေရာမှာဆူတောင်းမှာအကျိုးပေးတော့အရာုံနေနဲ့ကျေးဇူးတင်ပါတယ်တိမ်လွားဖြူအရာုံပြောနေတယ်နော်ဟုတ်ကဲ့ပါမှတ်မှတ်ရရဆရာမေ့နေတာကိုပြောပြနေနော်ကျေးဇူးပါအမလေးအကျိုးပေးတဲ့အရာုံပြောနေပြောပါမယ်ခင်ဗျာအကျိုးပေးတဲ့အရာုံနေနဲ့မိုးပြရောင်ငွေရောင်ချက်သွေးရောင်မိတ်ဆွေတို့တော့ကံကောင်းစေပါလေအရာရာကိုလိုရာကိုပြည့်မှုဆောင်ရွက်တဲ့အခါအတိုက်ခိုက်ကျင်းစီရန်ဘေးအန္တရာယ်ကျင်းစီရန်အတွက်ရှင်သီဝရိမထေရုပ်ထုလေးတွေကိုတွေ့ရတဲ့အခါဆောင်သွားပါကံကောင်းမှုနဲ့အောင်မြင်မှုတွေရရှိမယ်ဆိုတဲ့အကြောင်းဆရာကပြောရင်းနဲ့
စနေနေ့အားလုံးအဲ့အောင်ဆောင်နေတာလေအမလီဘာလုံးမလဲဆရာပြောပါအောင်အောင်ကစနေနေ့အားလုံးအဆက်ဆာရရအောင်မြင်မှုအပေါင်းတရဘူးဆောင်ခံကြောင်းပါစေတို့ပြင်ဆရာကဆရာငယ်မိတ်ဆွေအားလုံးတနေ့ကနေကစနေအဆုံးဆရာရဲ့900သား900သားသမီး700သား700သားသမီးတွေကိုဆရာ900ဖွာဟောပေးခဲ့တာဖြစ်ပါတယ်နောက်ဆိုတော့ဆရာငယ်မိတ်ဆွေတွေအားလုံးဒီရက်ရှစ်လပိုင်းဟာကံကောင်းမှုတွေရရှိပြီးတဲ့အခါမိတ်ဆွေတို့ရဲ့အိမ်ကိုတကားမခောက်ဖဲနဲ့မိမိရှိဖို့ကံကောင်းမှုဆိုတော့အရာရာအစဉ်ပြေကံကောင်းစီတော့ကံကြမ္မာကြီးဟာမိတ်ဆွေရဲ့ဘေးရှိသူတက်တက်မမတ်ကံကောင်းခြင်းတွေရောက်ရှိပါစေကြောင့်ဆရာကဆုတောင်းမေတ္တာဘာသာနာပို့တာလိုက်ပါတယ်ဆရာငယ်မိတ်ဆွေတွေအားလုံးအဆက်ဆက်ရရအစီအပြေကြပါစေခင်ဗျာ။ဆရာငယ်နားမှာဗီဒီယိုမေးခြင်းခွန်ကိုတုံညာ293 4တက်ချောင်းဘိုက်ပါမှာဆက်သွယ်မေးမြန်းနိုင်ပါတယ်။ကိုယ့်အတက်လီဂရမ်မှာဆရာငယ်